ပါရှင်ရန်ကုန်ခေတ်သစ်ရဲ့နေ့လည်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်။တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေက PDF တွေကိုလက်ကင်တုံးအဖြစ်ဘဝတွေကိုစတေးကနေမြေကျူးကျော်ချဲ့ထွင်နေတယ်လို့စစ်တပ်ကထပ်သွေးခွဲနေတာနဲ့တပြိုင်နက် PDF နဲ့စစ်တပ်ရီမန်းချက်တူတာကြောင့်ညှိနှိုင်းပူးပေါင်းဖို့အတွက်ကိုပါဖိတ်ခေါ်နေပြန်ပါတယ်။စစ်တပ်ကနိုင်ငံရေးအတိုက်ခံလို့ယူဆသူတွေကိုအုပ်စုလိုက်မရင်းကျင်တာအပါအဝင်စနစ်တကျညှဉ်းပန်းနှိပ်စက်တဲ့အထောက်အထားတွေရရှိထားတယ်လို့ IIMM ကကုလလူ့အခွင့်အရေးကောင်စီမှာအစီရင်ခံစာတင်သွင်းတဲ့အပြင်ပြည်သူကိုဘုံကျဲတပ်ဖြတ်နေတဲ့မြန်မာလေတပ်ရဲ့အမိတ်ပေးမှုကွင်းဆက်အထောက်အထားတွေကိုလည်းကုလသမဂ္ဂကစုဆောင်းနေတယ်ဆိုတဲ့သတင်းအပါအဝင်နေ့လည်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်။ပထမဆုံးတင်ဆက်ပေးမယ့်သတင်းကတော့မင်းအောင်လှိုင်ခေါင်းဆောင်တဲ့အကြမ်းဖက်စစ်တပ်ကမနေ့ကညပိုင်းမှာ PDF တွေကိုဦးတည်တဲ့အလင်းဝင်ဖို့ကြေညာချက်တရက်ကိုထုတ်ပြန်ခဲ့ပြီးအဲ့ဒီကြေညာချက်မှာတိုင်းရင်းသားလက်နက်ကိုင်အဖွဲ့ EAO တွေက PDF တွေကိုလက်ကင်တုံးအဖြစ်အသုံးပြုပြီး PDF တွေရဲ့ဘဝကိုစတေးကနေမြေကျူးကျော်ချဲ့ထွင်နေတယ်လို့ကြေညာထားပါတယ်။အကြမ်းဖက်စစ်တပ်ကထုတ်ပြန်လာတဲ့ဖိတ်ခေါ်ချက်ဆိုပြီးအမည်တက်ထားတဲ့ကြေညာချက်မှာတိုင်းရင်းသားလက်နက်ကိုင် EAO တွေကနေမြေကျူးကျော်ချဲ့ထွင်တာတွေအတွက် PDF တွေကိုလက်ကင်တုံးအဖြစ်အသုံးပြုစေကဘဝတွေကိုစတေးခဲ့တဲ့ဆိုတာနဲ့ CRPH NUG တို့က PDF အမိခံအဖွဲ့တွေကိုဖွဲ့စည်းပြီးလက်နက်ခဲယမ်းရရှိဖို့အတွက်တချို့ EAO တွေရဲ့လက်အောက်ကိုသွတ်သွင်းခဲ့တယ်လို့စစ်တပ်ကရည်ရွယ်ချက်ရှိသွေးခွဲထားပါတယ်။လက်ရှိနိုင်ငံမှာဖြစ်ပေါ်နေတဲ့အခြေအနေတွေမှာမဲစရင်မှားယွင်းမှုကြောင့်ဖြစ်ပြီးစစ်တပ်ရဲ့တောင်းဆိုချက်ကိုညှင်းပယ်ခဲ့ကရွေးကောက်ပွဲရလဒ်နဲ့ပဲလွှတ်တော်ခေါ်ယူရဖို့အတွက်အတင်းအာဓမ္မကြိုးပမ်းခဲ့မှုဖြစ်တယ်လို့ဖွဲ့စည်းပုံအခြေခံဥပဒေပုံမှန်4.1ခွန်ရနိုင်ငံတော်အာဏာကိုအာဓမ္မနီးနဲ့ရယူဖို့ကြိုးပမ်းမှုပဲဖြစ်တယ်လို့အကြမ်းဖက်စစ်တပ်ကပြောပါတယ်။နိုင်ငံတော်အာဏာကိုအာဓမ္မနီးနဲ့ရယူဖို့ကြိုးပမ်းမှုမှာအဲ့ဒီချိန်ကနိုင်ငံတော်သမ္မတကိုယ်တိုင်ဦးဆောင်ပါဝင်ပတ်သက်မှုရှိခဲ့တယ်လို့လည်းအကြမ်းဖက်စစ်တပ်ကလိမ်လည်ထုတ်ပြန်ထားပါတယ်။ဖွဲ့စည်းပုံအခြေခံဥပဒေကပေးအပ်ထားတဲ့တာဝန်အရာမဟုတ်ဘဲပုဂ္ဂလိကပြစ်မှုကျူးလွန်မှုတွေရှိခဲ့တယ်ဆိုပြီးယာယီသမ္မတကအရေးပေါ်အခြေအနေကြေညာပြီးစစ်တပ်ဦးစီးချုပ်ကိုနိုင်ငံတော်အာဏာလွှဲအပ်ဆောင်ရွက်စေခဲ့တယ်လို့စစ်တပ်ကထုတ်ပြန်ထားပါတယ်။အခုခါအိန္ဒိချင်းနိုင်ငံတွေရဲ့ပူးပေါင်းဆောင်ရွက်မှုတွေကြောင့်တိုင်းရင်းသားလက်နက်ကိုင်တွေရပ်တန့်ဖို့အတွက်ခက်ခဲလာပြီး PDF တွေပိုပြီးဒုက္ခရောက်လာတယ်လို့လည်းစစ်တပ်ကပြောပါတယ်။ဒါအပြင်လက်နက်ကိုင်လမ်းစဉ်ကြောင့်ဒီမိုကရေစီနောက်ပြန်ဆွဲတာဖြစ်ပြီးဒီမိုကရေစီနဲ့ဖက်ဒရယ်စနစ်ကိုအခြေခံတဲ့ပြည်ထောင်စုကြီးကိုစစ်တပ်ပြည်သူနိုင်ငံရေးပါတီတွေအပြင်PDF တွေကလည်းလိုလားကြပြီးရည်မှန်းချက်ချင်းတူညီကြတယ်လို့လည်းဝါဒဖြန့်ထုတ်ပြန်ထားပါတယ်။ဒီမိုကရေစီမျက်နှာဖုံးတက်ပြီးအာဏာကိုမမောကြတဲ့ CRPH NUG တို့ရဲ့လိုလားချက်မှာရွေးကောက်ခံအစိုးရဆိုတဲ့ရည်တည်မှုမပြောက်ဆုံးဖို့အတွက်လက်နက်ကိုင်လမ်းစဉ်ကိုရွေးချယ်နေပြီးသူတို့ရဲ့နှောက်ယှက်မှုတွေကြောင့်သာဒီမိုကရေစီခရီးလမ်းနှောင့်နှေးကြန့်ကြာနေရတဲ့ဆိုတာတွေကိုအကြမ်းဖက်စစ်တပ်ကပြောပါတယ်။ဒါကြောင့် PDF အပါအဝင်လက်နက်ကိုင်အုပ်စုတွေအနေနဲ့မကြခင်ကျင်းပတော့မဲ့ရွေးကောက်ပွဲကြီးကအလွန်စစ်မှန်စည်းကမ်းပြေဝပြီးဒီမိုကရေစီနဲ့ဖက်ဒရယ်စနစ်ကိုအခြေခံတဲ့ပြည်ထောင်စုကြီးကိုတည်ဆောက်နိုင်ဖို့ဆန္ဒရှိခဲ့ရင်ကြိုးဆိုလက်ခံမှာဖြစ်ပြီး PDF တွေလည်းဆက်သွယ်ညှိနှိုင်းဆောင်ရွက်နိုင်တယ်လို့အကြမ်းဖက်စစ်တပ်ကကြေညာထားပါတယ်။အကြမ်းဖက်စစ်တပ်ရဲ့ PDF တွေကိုဖိတ်ခေါ်တဲ့ထုတ်ပြန်ချက်မှာတော့သူတို့စစ်တပ်ရဲ့မတရားအာဏာလုတာကြောင့်ပေါ်ပေါက်လာတဲ့အကျိုးဆက်တွေကိုဖော်ပြထားတာမရှိဘဲအဲ့ဒီမတရားမှုတွေကိုလက်မခံပဲတွန်းလှန်နေတဲ့ပြည်သူတွေနဲ့ပြည်သူတွေထောက်ခံမှုနဲ့ပေါ်ပေါက်လာတဲ့တော်လှန်ရေးအဖွဲ့အစည်းတွေကိုမင်းအောင်လှိုင်တို့စစ်အုပ်စုကအပြစ်ပုံချလိမ်လည်ထုတ်ပြန်ထားတာကိုတွေ့ရပါတယ်ရှင်။စစ်တပ်က PDF တွေနဲ့ EAO တွေကိုသွေးခွဲနေပေမဲ့တစ်ဖက်မှာတော့စစ်တပ်ကညှဉ်းပန်းနှိပ်စက်တဲ့တပ်တွေရှိတယ်ဆိုတာကို IIMM ကအစီရင်ခံစာတင်သွင်းနေပါတယ်။အကြမ်းဖက်စစ်တပ်ကနိုင်ငံရေးအတိုက်ခံလို့ယူဆရသူတွေကိုအုပ်စုလိုက်မရင်းကျင်တာအပါအဝင်စနစ်တကျညှဉ်းပန်းနှိပ်စက်တဲ့အထောက်အထားတွေကိုရရှိထားတယ်လို့မြန်မာနိုင်ငံဆိုင်ရာလွတ်လပ်သောစုံစမ်းစစ်ဆေးမှုရန်တရားအကြီးအကဲကကုလလူ့အခွင့်အရေးကောင်စီမှာအစီရင်ခံစာတင်သွင်းလိုက်ပါတယ်။အကြိမ်60မြောက်ကုလသမဂ္ဂလူ့အခွင့်အရေးကောင်စီပုံမှန်အစည်းအဝေးမှာမြန်မာနိုင်ငံဆိုင်ရာလွတ်လပ်သောစုံစမ်းစစ်ဆေးမှုရန်တရားအကြီးအကဲကအခုလိုအစီရင်ခံစာတင်သွင်းလိုက်တာပါ။မြန်မာနိုင်ငံမှာကြီးလေးတဲ့နိုင်ငံတကာရာဇဝတ်မှုတွေကိုပုံမကျူးလွန်နေပြီးမြန်မာပြည်သူလူထုရဲ့ဒုက္ခဆင်းရဲတွေကလည်းဆက်လက်ဆိုးရွားနေပါတယ်။စစ်တပ်ကနိုင်ငံရေးတိုက်ခံလို့ယူဆသူတွေကို
အခြေခံလိုက်နာရမယ့်ဥပဒေလှုပ်ထုံးလုပ်နည်းတွေမပါဘဲလူထောင်ချီပြီးဖမ်းဆီးတာထိမ့်သိမ်းထားသူတွေကိုရိုက်နှက်တာအုပ်စုလိုက်မရင်းကျင်တာအခြားလိမ်ပိုင်းဆိုင်ရာအကြမ်းဖက်တာတွေနဲ့စနစ်တကျညှဉ်းပန်းနှိပ်စက်တဲ့အထောက်အထားတွေကိုရန်တရားကစုဆောင်းရရှိထားတယ်လို့အကြီးအကဲကပြောပါတယ်။ဒါအပြင်စစ်တပ်ကအရက်သားတွေကိုပြစ်မှတ်ထားတဲ့လေကြောင်းတိုက်ခိုက်မှုတွေအများပြည်သူဆိုင်ရာအဆောက်အုံတွေကိုလေကြောင်းတိုက်ခိုက်တာတွေကိုလည်းစုံစမ်းစစ်ဆေးနေပြီးမြန်မာလေတပ်ရဲ့အမိန့်ပေးမှုကွင်းဆက်အထောက်အထားတွေကိုလည်းစုံစမ်းနေတယ်လို့အကြီးအကဲကပြောပါတယ်။ရခိုင်ပြည်အရေးနဲ့ပတ်သက်ပြီးတော့လည်းမြန်မာစစ်တပ်ကAAကပါရိုဟင်ဂျာတွေပေါ်အလွန်ကြီးလေးတဲ့ရာဇဝတ်မှုတွေကိုကျူးလွန်နေတဲ့ဆိုတာကိုလည်းသူကထောက်ပြပါတယ်။လက်တလောမြန်မာနိုင်ငံတဝက်အရက်သားပြည်သူတွေကိုသတင်းပေးလို့ဆွဆွဲကဥပဒေမဲ့စီရင်ကွပ်မျက်မှုတွေရှိနေတဲ့အခြေအနေတွေနဲ့ပတ်သက်ပြီး IMM ကရရှိထားတဲ့မျက်မြင်သက်သေပေါင်း600ကျော်အပါအဝင်သတင်းပေးအရင်းမြစ်ပေါင်း1300ကျော်ကအထောက်အထားတွေကိုစုဆောင်းခဲ့ကစီစစ်သုံးသပ်ချက်တွေပြုလုပ်ခဲ့တယ်လို့ IMM ကပြောပါတယ်။အဲ့ဒီအထောက်အထားတွေကိုနိုင်ငံတွင်းနဲ့နိုင်ငံတကာတရားရုံးတွေရဲ့ရာဇဝတ်မှုဆိုင်ရာတရားစွဲဆိုမှုတွေကိုလွယ်ကူချုံးမှုစေဖို့အတွက်အသုံးပြုပြီးရိုဟင်ဂျာတွေပေါ်ကျူးလွန်ခဲ့တဲ့ရာဇဝတ်မှုတွေနဲ့ပတ်သက်ပြီးတရားစွဲဆိုမှုတွေအတွက်လည်းအပြည်ပြည်ဆိုင်ရာရာဇဝတ်မှုတရားရုံးအပြည်ပြည်ဆိုင်ရာတရားရုံးနဲ့အာဂျင်တီးနားဖက်ဒရယ်တရားရုံးတို့စီကိုအထောက်အထားနဲ့စီစစ်သုံးသပ်ချက်အများပြားမျှဝေပြီးပြီလို့ IMM ကဆက်လက်ထုတ်ပြန်ပြောဆိုထားပါတယ်ရှင်။တနင်္သာရီတိုင်းဘက်ကိုကြည့်အောင်ပါ။တနင်္သာရီတိုင်းတရက်ချောင်းမြို့နယ်အင်းကျွန်းရွာကိုစစ်တပ်စစ်ကြောင်းဝင်ရောက်လာတဲ့ချိန်မှာပြည်သူတွေကနေအိမ်တွေကိုမီးမရှို့ဖို့အတွက်ရှခိုးတောင်းပန်ခဲ့ပေမဲ့လည်းနေအိမ်ရှစ်လုံးကိုမီးရှို့ဖျက်ဆီးသွားတယ်လို့ဒေသတွင်းစစ်ရေးသတင်းရင်းမြစ်ကရန်ကုန်ခေတ်သစ်ကိုပြောပါတယ်။ပြီးခဲ့တဲ့စက်တင်ဘာလ9ရက်နေ့မှာတရက်ချောင်းမြို့နယ်တင်းကျွန်းရွာကိုအကြမ်းဖက်စစ်တပ်စစ်ကြောင်းဝင်ရောက်လာတဲ့ချိန်မှာကျေးရွာနေပြည်သူတွေကနေအိမ်တွေကိုမီးရှို့မဖျက်ဆီးဖို့ရှခိုးတောင်းပန်ခဲ့ပေမဲ့လည်းတရက်ချောင်းမြို့နယ်ခြေဆိုင်ခမာရ403ခမာရ404နဲ့ခမာရ405တပ်ရင်းကစစ်သားတွေဟာပြည်သူ့ဘာနေအိမ်ရှစ်လုံးကိုမီးရှို့ဖျက်ဆီးခဲ့တယ်လို့သိရပါတယ်။ဒါအပြင်ကျမ်းပတ်စစ်တပ်စစ်ကြောင်းဟာရန်တောင်ကျေးရွာကိုဝင်ရောက်စီးနင်းခဲ့ပြီးရန်တောင်ကျေးရွာကနေအိမ်30ကျော်ကိုလည်းမီးရှို့ဖျက်ဆီးခဲ့ကအနီးနားမှာရှိတဲ့ကျေးရွာတွေကိုလည်းလက်နက်ကြီးတွေနဲ့ရန်တပ်ပစ်ခတ်သွားတယ်လို့သိရပါတယ်။အဲ့ဒီအကြမ်းဖက်စစ်တပ်စစ်ကြောင်းကိုတော်လန်ရေးတပ်ဖွဲ့တွေကဩဂတ်စ်လ12ရက်နေ့ကနေ25ရက်နေ့အထိ14ရက်ကြာလိုက်လံတိုက်ခိုက်ခဲ့ပြီးတိုက်ပွဲအတွင်းမှာအကြမ်းဖက်စစ်သားအလောင်း2လောင်းနဲ့ MA4 တနက်တလက် MA1 တနက်တလက်တင်စီရရှိခဲ့ပြီးစစ်မှုထမ်းတပ်သား6ဦးကိုလည်းအရှင်ဖမ်းဆီးရမိကထိခိုက်ဒဏ်ရာရရှိသူတွေလည်းများပြားခဲ့တယ်လို့သိရပါတယ်။အဲဒီလိုမျိုးတိုက်ပွဲအတွင်းအထိနာခဲ့တဲ့စစ်တပ်စစ်ကြောင်းဟာသူတို့ဖျက်ဆီးသွားရလမ်းတောက်လျှောက်မှာရှိတဲ့ကျေးရွာတွေကိုဇက်တိုက်ဝင်ရောက်စီးနင်းပြီးဩဂတ်စ်လ21ရက်နေ့နဲ့22ရက်နေ့တို့မှာမိုင်းရွှေကုန်းနဲ့စော်ပြားရွာတို့ကနေအိမ်80ကျော်ကိုလည်းမီးရှို့ဖျက်ဆီးခဲ့တယ်လို့သိရပါတယ်ရှင်။မကွေးတိုင်းဘက်ကသတင်းကိုတင်ဆက်ပေးပါမယ်။မကွေးတိုင်းပွေ့ဖြူမြို့နယ်အတွင်းမှာစစ်ကြောင်းထိုးနေတဲ့အကြမ်းဖက်စစ်တပ်ကပြည်သူတွေကိုမိုင်းနှင်းခိုင်းတာနဲ့ဖမ်းဆီးတပ်ဖြတ်တာတွေကြောင့်ပြည်သူကိုသေဆုံးခဲ့တယ်လို့ပွေ့ဖြူမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ရဲ့တာဝန်ရှိသူတဦးကရန်ကုန်ခေတ်သစ်ကိုပြောပါတယ်။စက်တင်ဘာလ3ရက်နေ့မှာပွေ့ဖြူမြို့ပေါ်ကခလာရ10တရင်ကနေထွက်လာတဲ့အကြမ်းဖက်စစ်သားတွေနဲ့ပြူစောထီတွေပူးပေါင်းထားတဲ့အင်အား150ခန့်ပါစစ်ကြောင်းဟာကျေးရွာတွေကိုစတင်ဝင်ရောက်စီးနင်းခဲ့တယ်လို့သိရပါတယ်။အဲ့ဒီစစ်ကြောင်းဟာစက်တင်ဘာလ3ရက်နေ့မှာတော့မကြီးစုကျေးရွာကပြည်သူ2ဦးနဲ့အခြားရွာကပြည်သူ2ဦးကိုဖမ်းဆီးတပ်ဖြတ်ခဲ့ပြီးရုပ်အလောင်းတွေကိုလေးရီစုရွာအနီးကမြောင်းထဲမှာစွန့်ပစ်ခဲ့တယ်လို့သိရပါတယ်။ဒါအပြင်စက်တင်ဘာလ6ရက်နေ့ကလည်းအကြမ်းဖက်စစ်တပ်ကကနီရွာမဒဲရွာမဒဲကုန်းရွာနဲ့အင်းကုန်းရွာကပြည်သူ12ယောက်ကိုလူသားတိုင်းဖြစ်ဖမ်းဆီးပြီးမိုင်းနှင်းခိုင်းကမိုင်းဖောက်ခွဲခဲ့တာကြောင့်ပြည်သူ9ဦးပွဲချင်းပြီးသေဆုံးခဲ့ပြီးပြည်သူ6ဦးကတော့ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။အဲဒီနေ့မှာပဲအကြမ်းဖက်စစ်တပ်ကမဒဲရွာကအသက်40အရွယ်ကိုသူရကိုဖမ်းဆီးပြီးဖုံးတာဝါတိုင်းမှာကြိုးဖြင့်ချီကဦးခေါင်းကိုတနက်နဲ့ပစ်ခတ်တပ်ဖြတ်သွားတယ်လို့သိရပါတယ်။အဲဒီအကြမ်းဖက်စစ်တပ်စစ်ကြောင်းကြောင့်လက်ရှိချိန်မှာမကြီးစုကျေးရွာလေးအိမ်စုကျေးရွာဖလန်ချင်းကျေးရွာဆယ်တော်ကျေးရွာအုပ်ဖို့ကျေးရွာတနဝကျေးရွာထန်းတော်ကြီးကျေးရွာထူးပေါက်ကျေးရွာညောင်ပင်ဝိုင်းကျေးရွာအင်းကုန်းကျေးရွာကနီကျေးရွာမဒဲကျေးရွာမဒဲကုန်းကျေးရွာပေတော်ကျောင်းကုန်းကျေးရွာနဲ့ထိန်အိုင်ကျေးရွာတို့ကပြည်သူ2000ကျော်အားဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်နေရပါတယ်။လက်ရှိချိန်မှာတော့အကြမ်းဖက်စစ်တပ်စစ်ကြောင်းဟာ
စကူးမြို့ပေါ်ကခလာရ30တပ်ရင်းကိုပြန်လည်ဆုတ်ခွာသွားတယ်လို့သိရပါတယ်ရှင်စကိုင်းတိုင်းဘက်ကသတင်းကိုတင်ဆက်ပေးပါမယ်စကိုင်းတိုင်းထီးချိုင်းမြို့နယ်မှာစစ်သည်မောအုပ်စုဖျက်ဆီးချိန်စစ်တပ်ရဲ့လေကြောင်းတိုက်ခိုက်မှုနဲ့လက်နက်ကြီးပစ်ခတ်မှုကြောင့်ပြည်သူ17ယောက်သေဆုံးခဲ့တယ်လို့ထီးချိုင်း Revolution TR အဖွဲ့ရဲ့တာဝန်ရှိသူကရန်ကုန်ခေတ်သစ်ကိုပြောပါတယ်ပြီးခဲ့တဲ့စက်တင်ဘာလ6ရက်နေ့နဲ့စက်တင်ဘာလ9ရက်နေ့တို့မှာအကြမ်းဖက်စစ်တပ်ရဲ့စစ်သည်မောအုပ်စုကအေယာဝတီမြစ်အတိုင်းဖျက်ဆီးချိန်စစ်သည်မောအုပ်စုကိုလုံခြုံရေးပေးဖို့အတွက်စစ်တပ်ကတိုက်ပွဲမဖြစ်ပွားဘဲလေကြောင်းတိုက်ခိုက်တာနဲ့လက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့တယ်လို့သိရပါတယ်။အကြမ်းဖက်စစ်တပ်ရဲ့ပစ်ခတ်မှုကြောင့်မောင်းကုန်းရွာကပြည်သူ9ဦး၊ကျော်မော်ရွာကပြည်သူ2ဦး၊ဘိုးကုန်းရွာကပြည်သူ3ဦး၊ဝဲကြီးချွန်ရွာမှာပြည်သူ2ဦးစုစုပေါင်းပြည်သူ17ယောက်သေဆုံးခဲ့ရပြီးထိခိုက်ဒဏ်ရာရရှိသူတွေလည်းများခဲ့တယ်လို့သိရပါတယ်။လက်တလောမြေပြင်မှာလည်းစစ်တပ်ကထီးချိုင်းမြို့အပါအဝင်စကိုင်းတိုင်းနဲ့ကချင်ပြည်နယ်အဆက်နေရာတွေကိုဦးတီစစ်ကြောင်းထိုးဖို့ပြင်ဆင်နေရာတွေကိုလည်းမြင်တွေ့နေရတယ်လို့ဒေသကင်းတပ်အဖွဲ့တွေစီကနေသိရပါတယ်ရှင်။မကွေးတိုင်းဘက်မှာတော့မကွေးတိုင်းပခုတ်ကူမြို့နယ်မှာအကြမ်းဖက်စစ်တပ်စစ်ကြောင်းကို2ရက်ဆက်တိုက်ရော့ကတ်တွေနဲ့ပစ်ခတ်တိုက်ခိုက်ခဲ့ရကြောင်းစစ်တပ်ဘက်က9ဦးသေဆုံးခဲ့တယ်လို့ပခုတ်ကူမြို့နယ်ပကဖလက်နက်ကြီးတပ်ဖွဲ့ရဲ့ဗိုလ်မွေဟောက်ကရန်ကုန်ခေတ်သစ်ကိုပြောပါတယ်။ပြီးခဲ့တဲ့စက်တင်ဘာလ6ရက်နေ့မနက်9:00နာရီခန့်မှာပခုတ်ကူမြို့နယ်တပ်မ101ကနေထွက်လာတဲ့အကြမ်းဖက်စစ်တပ်စစ်ကြောင်းဟာအနောက်ဘုံကပြူစောတိရွာကိုရောက်ရှိလာတဲ့အချိန်မှာပဲတော်လန်ရေးတပ်ဖွဲ့တွေကရော့ကတ်9လုံးနဲ့ပစ်ခတ်တိုက်ခိုက်ခဲ့တယ်လို့သိရပါတယ်။ဒီတိုက်ခိုက်မှုအတွင်းမှာအကြမ်းဖက်စစ်တပ်ဘက်က9ဦးသေဆုံးခဲ့ပြီးအကြမ်းဖက်စစ်တပ်ကလက်နက်ကြီးတွေနဲ့ပြန်လည်ပစ်ခတ်တိုက်ခိုက်ခဲ့ပေမဲ့လည်းတော်လန်ရေးရဲဘော်တွေကတော့အထိကိမရှိပြန်လည်ဆုတ်ခွာနိုင်ခဲ့ပါတယ်။အခုလိုပဲစက်တင်ဘာလ9ရက်နေ့မနက်7:00နာရီခွဲကလည်းပခုတ်ကူမြို့နယ်အနောက်ဘုံကပြူစောတိရွာကိုရောက်ရှိနေတဲ့စစ်ကြောင်းဟာဘုံကရွာမြောက်ဘက်မှာစစ်ကြောင်းထိုးဖို့လူစုနေချိန်တော်လန်ရေးတပ်ဖွဲ့တွေကရော့ကတ်9လုံးနဲ့ထပ်မံပစ်ခတ်တိုက်ခိုက်ခဲ့တာကြောင့်စစ်တပ်ဘက်က10ဦးထိခိုက်ဒဏ်ရာရရှိခဲ့ပါသေးတယ်။အဲ့ဒီတိုက်ခိုက်မှုကိုပခုတ်ကူမြို့နယ်ပကဖတပ်ရင်း1ပခုတ်ကူမြို့နယ်ပကဖလက်နက်ကြီးတပ်ဖွဲ့ကော်ဘရာ1 Burma Revolution Rangers တပ်ဖွဲ့တို့ကပူးပေါင်းလှုပ်ဆောင်ခဲ့တာလို့သိရပါတယ်ရှင်။အခုနောက်ဆုံးတင်ဆက်ပေးမယ့်သတင်းကတော့ပဲခူးတိုင်းညောင်လေးပင်မြို့နယ်မတောက်ရွှေကျင်လမ်းပိုင်းမှာရှိတဲ့အကြမ်းဖက်စစ်တပ်လေကင်းကိုစနိုက်ပါနဲ့ပစ်ခတ်တိုက်ခိုက်ခဲ့တာကြောင့်စစ်သား2ဦးသေဆုံးခဲ့တယ်လို့ Fire Dragon အဖွဲ့ရဲ့တာဝန်ရှိသူ2ဦးကရန်ကုန်ခေတ်သစ်ကိုပြောပါတယ်။မနေ့ကစက်တင်ဘာလ10ရက်နေ့မနက်7:50မိနစ်ခန့်မှာညောင်လေးပင်မြို့နယ်မတောက်ရွှေကျင်လမ်းပိုင်းမှာရှိတဲ့စစ်တပ်ရဲ့တာပြက်ဂိတ်စခန်းနဲ့ရေကြီးချောင်းဂိတ်စခန်းအကြားမှာကင်းလဲဖို့ထွက်လာတဲ့အကြမ်းဖက်စစ်သားတွေကို Fire Dragon အဖွဲ့ကစနိုက်ပါနဲ့ပစ်ခတ်တိုက်ခိုက်ခဲ့တယ်လို့သိရပါတယ်။ဒီတိုက်ခိုက်မှုအတွင်းမှာအကြမ်းဖက်စစ်တပ်ဘက်က2ဦးပွဲချင်းမိသေဆုံးကတော်လန်ရေးရဲဘော်တွေကတော့အထိကိမရှိပြန်လည်ဆုတ်ခွာနိုင်ခဲ့တယ်လို့သိရပါတယ်။ဒါအပြင်ပြီးခဲ့တဲ့စက်တင်ဘာလ3ရက်နေ့မှာပဲခူးတိုင်းသေးကုန်းမြို့ TTC တစ်လမ်းကနေဖော်ကာ3စီးနဲ့ထွက်လာတဲ့အင်အား80ခန့်ပါစစ်ကြောင်းကိုရုံးမေတက်ရွာအနီးမှာမိုင်းဆွဲတိုက်ခိုက်ခဲ့တာကြောင့်စစ်တပ်ဘက်ကထိခိုက်မှုရှိတယ်လို့ PKI ပကဖစစ်ရေးတာဝန်ခံကရန်ကုန်ခေတ်သစ်ကိုပြောပါတယ်။ဒီတိုက်ခိုက်မှုအတွင်းမှာအကြမ်းဖက်စစ်တပ်ဘက်က6ဦးထိခိုက်ဒဏ်ရာရရှိခဲ့ကဒဏ်ရာရရှိသူတွေကိုသေးကုန်းမြို့ကိုပို့ဆောင်ပြီးအင်အား90ခန့်နဲ့ထပ်မံစစ်ကြောင်းထိုးခဲ့တယ်လို့သိရပါတယ်။အဲ့ဒီစစ်ကြောင်းဟာရုံးမေတက်ရွာကနေအိမ်4လုံးကြက်ခွဲရွာကနေအိမ်2လုံးနဲ့ကြက်တက်ရွာကနေအိမ်5လုံးတို့ကိုမီးရှို့ဖျက်ဆီးသွားပါသေးတယ်ရှင်။ဒါကတော့ရန်ကုန်ခေတ်သစ်ရဲ့နေ့လည်ခင်းသတင်းတွေကိုတင်ဆက်ပေးခဲ့တာပါကြည့်ရှုပေးခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်ကျွန်မကတော့ရှားပါ